ချင်းဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမီပြီးနာယူရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နာယူရီနာပိတ်ချင်းနာနာတက်ခဲချင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပြောက်ကင်းစေရလေဒီကိုချင်းမူရင်